တော်လန်နေစေနေရမြပါခင်ဗျာကျွန်တော်ဆရာစမညီရဲ့ဝန်လီများထံမှလွတ်မြောက်ခြင်းအပိုင်း7ကိုဆက်လက်ဖတ်ပြပါမယ်ကျွန်တော်တို့ဘယ်ရောက်နေကြလဲဗျာကျွန်တော်နောက်ဆုံးအနေနဲ့ကြည့်ချင်တယ်အေးမင်းတို့အာဆန်ဂုံးပေါ်မှာအားလုံးကိုတန်ချောင်းကတေတံအမိန်ဖတ်လိုက်ပါတယ်ကဲမင်းတို့ဘာဆန္ဒရှိကြသလဲပြောကြကျွန်တော်မျက်စိဖွင့်ပြီးသိကျင်ပါတယ်ဆိုပြောပြီးတစ်ဆက်သေးပဲထုံအောင်ကျော်ကသူထောက်လန်းရင်မဟုတ်တဲ့အကြောင်းစာပြောချိန်မှာပဲမျိုးဝင်းကစကားအဆင်မခံပဲခေါင်းဖြတ်လိုက်ပါတယ်ခင်ချိုဦးကကျမနောက်ဘဝမှာခေါင်းတခြားကိုတခြားမဖြစ်ချင်ဘူးကျမကိုတနတ်နဲ့ဖြစ်ပေးပါကဲကဲခင်ချိုဦးနဲ့တော်တော့ပြီကြံတဲ့ကောင်တွေဒါပဲရမယ်ကြည်စံဆိုတာကတရုတ်ငွေနဲ့ဝယ်ရတာကွာအဖိုးတန်တယ်မင်းတို့အတွက်အပေါအကုန်မခံနိုင်ဘူးခင်ချိုဦးကိုတက်ခံပြီးကိုလုံးဒီချုပ်ခိုင်းလိုက်ပါတယ် VCS ကျွန်တော်တို့မိမဟာမကင်ဘူးလို့ကင်ကြည့်လို့ရမလားဟာရတာပေါ့မင်းတို့လည်းငတ်နေတာကြာပြီဆိုတော့ဝါလိုက်ကြလေကွာမလုပ်ကြပါနဲ့အဲ့ဒါတော့မကောင်းပါဘူးဆိုတဲ့အတန်ထွက်လာပါတယ်ကျမကိုတတ်ပါဆိုတတ်လိုက်ပါအဲ့လိုတော့မလုပ်ကြပါနဲ့မယုံမှားကြပါနဲ့ကဲကဲ तू ကလက်မခံဘူးတဲ့ကင်ချင်တော့ကင်ကြည့်ကြတမင်ကိုတော်ခွေးအုပ်ဝိုင်းဆွဲတယ်လို့ဆွဲကြပြီကဲကဲကျင်းဘေးမှာထိုင်ဆိုတော့ခင်ချိုဦးထိုင်လိုက်တဲ့အချိန်မှာကွန်မန်ဒိုတဲကတယောက်ကခင်ချိုဦးဒစားတဲကိုဓမြောင်ထိုးသွင်းလိုက်ပါတယ်အဲ့ဒီအချိန်မှာခင်ချိုဦးနာလွန်းလို့ငိုလိုက်တဲ့အတန်ကနောက်စိတ်ကိုပြစ်လိုက်တဲ့တနက်တန်ကြောင့်ရက်သွားပါတယ်မောင်မောင်ကျွဲအလဲ့မှာတော့မောင်မောင်ကျွဲကမင်းတို့နိုင်သွားပြီထင်ကြလားဆိုပြီးအဆက်မပြတ်ရဲနေပါတယ်သူ့ရဲတန်းမဆုံးခင်မှာပဲသူ့ကောင်းကိုခုတ်ဖြတ်ပြစ်လိုက်ပါတယ်ကဲအခုနောက်ဆုံးတက်မှုဖြစ်တဲ့မင်းအလဲရောက်ပြီမင်းမသိခင်ဘာပြောချင်သေးလဲချူကြီးကျွန်တော်တို့အားလုံးထောက်လန်းရင်မဟုတ်တာခင်ဗျားတို့အားလုံးသိပါတယ်ဒီကိစ္စအတွက်အားလုံးပြန်ပေးဆက်ရလိမ့်မယ်နောက်ထပ်ဇပိုးကိုခုတ်ချလိုက်တဲ့ဓားချက်ကဆက်ပြောမယ့်စကားတွေကိုပိတ်ပြစ်လိုက်ပါတယ်အလောင်းတွေကိုဆွဲချထားတဲ့ကျင်းကြီးနှင်းပေးမှမျိုးဝင်းကဒီနေ့အတွေ့အကြုံကိုလျှို့ဝှက်ချက်ဖြစ်မင်းတို့အားလုံးအမြဲတမ်းအတွက်ထိမ့်သိမ်းထားရမယ်ပြန်ပြောတဲ့ကောင်ဒီကောင်တွေနောက်လိုက်ရမယ်ဒါပေမဲ့အဲ့ဒီအတွေ့အကြုံရဲ့ဟိုတစ်ပိုင်းဒီတစ်ပိုင်းကိုထောင်ထဲကဟိုလူသိဒီလူသိနဲ့နောက်တည့်ရက်မှာပဲသိကုန်ကြပါပြီကိုယ်တိုင်ကိုကြပါဝင်ခဲ့တဲ့သူတွေကဂုံယူပြီးပြန်ပြောတာတွေပါထောင်ထဲမှာတော့အဲ့ဒီလူသက်ပွဲကျင်းပတဲ့အချိန်တစ်ချိန်လုံးအကြံံကိုကြားရလောက်အောင်ညီတက်နေပါတယ်။မောင်စပြောတဲ့အချိန်မှာကွန်မန်ဒိုတွေပြန်လာကြကကျွန်တော်တို့ကိုကြိုးချီပေးပြီးပုံမှန်အရင်နေ့တွေကလိုပြန်နေခွင့်ပေးပါတယ်။တန်ကျိုးအလွတ်တွေလည်းပြန်ယူလာပါတယ်။ညမှာပျော်ပျော်ရွှင်ရွှင်ဖြစ်အောင်လို့ဘောကြီးတို့ကိုဟာသားတွေပြောခိုင်းတချင်းတွေဆိုခိုင်းဆေးလိပ်တွေတိုက်နေပွား။ဝိုင်းမရင်းကျင်တာခံရပြီးထမင်းကျွေးသလိုပေါ့ဗျာ။ဒီ15ရောက်အသက်ခံရချိန်မှာကျွန်တော်အကူနဲ့ပတ်သက်လို့ဘာမှမကြားရမသိရပါဘူးဘယ်လိုမှစဉ်းစားလို့ကိုမရနိုင်ဘူးပြန်လို့ဖို့ရလဲမဖြစ်နိုင်ဘူးဂျားတွေမှများလက်လွန်သွားသလားဂျားတွေလက်လွန်ရင်လဲကျုံငုတ်ဖြစ်တယ်ကျွန်တော်ပါရှင်းပါပေါ့ဘာများလဲဗျာနောက်တစ်ခါ ABSDF မှာလျှို့ဝှက်ချက်ဆိုတာရှိမှမရှိပဲတည်င်းတွေကပေါက်နေကြယူနေကြကျွန်တော်အခုစိတ်ပူနေရတာကအကူအထွက်ပဲကျွန်တော်အချိန်ကြီးကအဆိုးဆုံးဆိုတာကိုကြော်လာပြီအနည်းဆုံးတက်ခံရတဲ့အဆင့်မရောက်တော့ဘူး။နောက်မဟာမိတ်ကလည်းရှိသေးတယ်။သူသာဘူးမသိဘာမသိနဲ့ပြဿနာပါပဲဗျာ။တွေးရင်တွေးရင်နဲ့ဗျာဒီကိစ္စကြီးမှာရင်ကုန်နှုတ်ပိတ်နေကြတယ်။ပြည်တွင်းပြည်ပသတင်းဌာနတွေနဲ့နိုင်ငံရေးသမားတွေကိုယွန်းရှာမိသွားတယ်။အဓိကကတော့ NLD LA ပေါ့။စနေရနေ့နောက်ပိုင်း3-4ရက်လောက်အေးအေးဆေးဆေးပဲရှိနေတယ်။ကျွန်တော်တို့အတွက်နေ့တွေလတွေရက်တွေကအရေးမကြီးလာပါဘူး။ရေးကြီးတာကဒီနေ့အသက်ဆက်ရှင်နေဖို့ပဲ။ရှင်တဲ့သူကလွတ်ဖို့စဉ်းစားနိုင်တယ်။နေ့လေကင်းမှာကျွန်တော်ကိုထောက်လန်းကြီးကကောင်တွေလာခေါ်တယ်။
လာခေါ်တယ်ဆိုတော့စိုးရင်စိတ်နေပေါ့လိုက်သွားရတယ်စိတ်ယုံရှိရောက်တော့နန်းအောင်ထွေးကြည့်ကြော်နိုင်ဦးတိုးကြည့်နဲ့ဂျိုးဖြူတို့ကိုတွေ့လိုက်ရတယ်အောင်နိုင်ကအခြေအနေတွေကိုကျွန်တော်ကိုရှင်းပြတယ်ညီညီမင်းတို့ခုထိုင်းနေရှင်ကသတင်းထောက်ရင်ဒီနဲ့တွေ့ရမယ်သူကမင်းတို့ចောင်းတွေကိုရောငါတို့တက်ကကိစ္စပါမေးရင်မေးလိမ့်မယ်မင်းစကားပြန်လုပ်ပါမယ်မင်းပြောသမျှစကားတွေကိုကက်ဆက်နဲ့ဖမ်းထားမှာနော်မင်းဥဒီဥကြောင့်စကားပြောရင်တက်ပြစ်မှာငါမင်းတော့မတက်ပြင်မဲ့မှားပြောတာကိုတော့သိနိုင်လောက်အောင်တက်တယ်နားလေလားဟုတ်ကဲ့ဥက္ကဋ္ဌတန်းစော်နဲ့အခြားထောက်လန်းရေးဖွဲ့သားတွေအားလုံးတွေ့ဆုံပွဲအတွက်ပြင်ဆင်ပြီးဝင်လိုက်ထွက်လိုက်နေအလုံများနေကြပါတယ်အဆင်သင့်ဖြစ်ပြီဆိုတာနဲ့မျိုးဝင်းတဲဘော်ခေါ်သွားတာဟိုရောက်တော့ရင်ဒီနဲ့အဖွဲ့ကို36ထောက်ကြီးတွေထောက်ထားတဲ့ကင်မရာကြီးတွေနဲ့နောက်တစ်ခါဟိုဘက်ဒီဘက်ခုံတန်းချီခင်းထားပြီးအလေကစပွဲပေါ်မှာအတန်ဖမ်းလို့ရတဲ့ကက်ဆက်တင်ထားပြီးဘေးကခုံတန်းချီပေါ်မှာအောင်နိုင်ကမိမ့်မိန်ကြီးထိုင်ပြီးစောင့်နေတာတွေ့ရပါတယ်ကျွန်တော်တို့အားလုံးစပွဲနာလျှောက်သွားတဲ့အခါကျွန်တော်တို့ပုံစံတွေကြည့်ပြီးရင်ဒီအာအတင်နေတာတွေ့ရပါတယ်နန်းအောင်ထွေးကြီးကလွဲပြီးကြံနေသူအလုံးခြေချင်းတန်ကြိုးတွင်နေပါအလုံးကရေမချိုးရလို့တန်ရှင်းမှုမရှိသလောက်အဝတ်စားတွေကလည်းစုပ်ပြတ်ပေကြီးနေကြပါတယ်ကျမ်းမာရင်ပြေစုံတာကိုကြည့်ရင်ကိုတိတာနိုင်ပြီးဒံယာတွေကလည်းထင်ရှားနေပါတယ်အောင်နိုင်ကကျွန်တော်တို့အလုံးကိုထိုင်ဖို့ပြောလို့ထိုင်လိုက်ပါတယ်အလုံးကမတိုင်ပင်ပဲနဲ့အောင်နိုင်ကိုလူလာထက်ပို့ပြီးရိုကျိုးနာခံပြကြပါတယ်ရင်ဒီကိုအမှန်တရားဘာဆိုတာရိပ်မိစေခြင်းလို့ပါရင်ဒီနဲ့သူမရဲ့အဖွဲ့ဟာစပွဲတစ်ဖက်မှာရှိပြီးကျွန်တော်တို့ရဲ့လက်ရဘက်မှာတော့အောင်နိုင်နဲ့တန်းစော်ရှိပါတယ်ကျွန်တော်တို့လက်ဝဲဘက်ကတော့တောင်ကဘာစွန်းဖြစ်ပြီးတက်တက်လုံးကိုစီးမြင်နေရပါတယ်ဒီနေရာကကိုချိုကြီးဘိုက်ပေါ်မီးဖို့တင်တဲ့နေရာဖြစ်ပြီးအမျိုးသမီးနှစ်ယောက်နဲ့ထွန်းအောင်ကျော်ကိုချိုကြီးတို့ကိုကားစဉ်တင်တဲ့နေရာနဲ့တိတ်ကိုနီးတဲ့နေရာပါအဲ့ဒီအနံ့ကိုကျွန်တော်တို့ရနေတော့တကယ်ခံခဲ့ရတဲ့လဝကတိုင်ပေါ်မှာလက်ဖွာပေါ်လေးလက်မှတန်ချောင်းရိုက်ခံခဲ့ရတဲ့နတ်အောင်ထွေးကြည့်ဆိုရင်ဘယ်လိုနေမလဲသူကျွန်တော်ဘေးမှာတည်တည်ငြိမ်ရှိနေတာကမင်းကလေးတယောက်အတွက်ဆိုရင်တိတ်ချီးကျူးစရာကောင်းလာပါတယ်အောင်နိုင်ကရင်ဒီနဲ့စကားဆပြီးကျွန်တော်တို့ကိုလည်းစကဝိုင်းကိုဂရုစိုက်ဖို့မျက်စာပြစ်ပြလိုက်ပါတယ်နောက်ချက်ချင်းပဲကက်ဆက်တိတ်ရီကော်ဒါနဲ့တန်တွင်းကလုတ်ကိုတန်းစော်ကနှိပ်လိုက်တယ်ပထမရင်ဒီကကျွန်တော်တို့ရဲ့အုပ်စုဓာတ်ပုံကိုရိုက်ယူလိုက်ပြီးကျွန်တော်ကဇာတိဒေသရဲ့ယာရုအဆင့်ရဲ့ထည့်ပြောလိုက်ပြီးတယောက်ပြီးတယောက်မိတ်ဆက်လိုက်ပါတယ်။ဆဆချင်းသူမေးတဲ့မိကွန်းကစစ်ကြောရေးမှာမင်းတို့မိတ်ဆက်ခံခဲ့ရသလားကျွန်တော်တို့အခုချမ်းချမ်းမမာရှိပါတယ်မဟုတ်ဘူးကျွန်မမေးတာကစစ်ကြောရေးမှာမင်းတို့နှိပ်ဆက်ခံခဲ့ရသလားကျောင်းသားတမတော်ကကျွန်တော်တို့ကိုတည်တည်ချာချာစေကူပေးပါတယ်မင်းတို့နှိပ်ဆက်ခံခဲ့ကြရသလားဆိုပြီးစိတ်မရှိတဲ့ပုံနဲ့အတန်ကိုမြင့်မေးပါတယ်ဒံယာပြင်းထန်ရင်အနိကပြုစုစောင့်ရှောက်မှုပေးပါတယ်သူမကစိတ်မရှိဟန်နဲ့ကျွန်တော်တို့ကိုစိုက်ကြည့်ချိန်မှာကျွန်တော်ကကက်ဆက်ကိုမျက်စိဝင့်ပြပြီးသူမကိုနားလေပေးနိုင်ဖို့အယူခံမျက်နှာနဲ့ကြည့်နေလိုက်ပါတယ်ကျေးဇူးပြုရင်ငါ့ကိုချောင်းပိတ်ပါနဲ့ကို့ဘာသာနားလည်ပေးပါဆိုတဲ့သဘောမျိုးပေါ့ဗျာဒါပေမဲ့မမျော်လင့်စွာနဲ့ပဲအောင်နိုင်ကအခြေအနေကြီးကိုဝင်ကယ်တင်လိုက်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒုံးနဲ့ရိုက်တယ်ကြာဖို့နဲ့ရိုက်တယ်ကန့်တယ်နောက်အားလုံးပြာနောက်ဆုံးလိုအပ်ရင်လျှက်စစ်တန်းနဲ့တို့တယ်ဓာတ်နဲ့မှုန်းတယ်ဒီကောင်တွေကတိတ်ခေါင်းပါပြီတိတ်ကောက်ချစ်တယ်ဒီလိုမှမလုပ်ရင်တို့ဘာကူမှပြောမှာမဟုတ်ဘူးရင်ဒီကအခြေအနေကိုနားလည်ထားနေတဲ့အထဲမှာပိုသဘောပေါက်သွားပုံနဲ့ကျွန်တော်တို့နဲ့တွေ့ဆုံတဲ့ကိစ္စအပေါ်စိတ်ဝင်စားမှုချက်ချင်းရော့ကျသွားပါတယ်။သူမကစိတ်ဝင်စားတာကိုချက်ချင်းပြတဲ့အနေနဲ့စကားတွေတိတ်များများမပြောတော့ပါဘူး။ခဏကြာမှရင်ဒီကကျွန်တော်ကိုမေးခွန်းတစ်ချို့မေးပြန်ပါတယ်။ KIO နဲ့အစိုးရကြားငင်းချမ်းရေးစကားပြောတာကိုဘယ်လိုမြင်သလဲ။ Oh, fraternize.ရာကြီးအပြစ်ရတာကိုပြောတာလားအေးဗျာခရစ်စမတ်ပွဲကာလအတွက်လို့ပေါ့အိုးအဲ့တလို့လားသူတို့နှစ်ဖက်ဘုံချိုးစည်းဝါးအတွက်လောက်ကြတာပါမင်းတို့အားလုံးထောက်လန်းရေးတွေလားဟုတ်ကဲ့
နှစ်ဖက်ဘုံကျိုးစီးပွားအတွက်ပေါ့မိကုန်းတွေရက်သွားပါတယ်ကျွန်တော်ပြောတာကိုသူမသဘောပေါက်ရိမ့်မိသွားပုံရပါတယ်ဘာစကားမှသူထက်မပြောတော့ပါဘူးကျွန်တော်တို့လည်းတောင်အောင်ပြန်ဆင်းသွားပြီးထောင်ထဲပြန်သွားခဲ့ရပါတယ်ကျွန်တော်ထင်တယ်လေကျောင်းသားတက်အတွက်ကတော့တော်တော်ရှုံးသွားတဲ့ပွဲပါပဲထောင်ထဲမှာကျွန်တော်အချိန်ကြီးနည်းနည်းပိုကောင်းလာပါတယ်တကယ်ချင်းတွေလည်းထက်ရပြီးအချင်းချင်းဖြစ်တဲ့ပြဿနာချို့ကိုကျွန်တော်ကတိုးတိုးကြိတ်လိုက်ဖြေရှင်းဖြန်းဖြေးရတဲ့အချိန်မျိုးအထိတိုးတက်လာပါတယ်စိတ်ထက်ကြနေတဲ့ချင်းသားငယ်တွေကိုအားပေးတာမျိုးနောက်တစ်ခါကြိုက်ကြိုက်မကြိုက်ကြိုက်အတူတွဲနေရမယ့်အတူပြဿနာဖြစ်လို့မရမယ့်အတူပြဿနာမလောက်ကြဖို့အနည်းဆုံးပြဿနာကိုလွတ်မြောက်ပြီးချိန်ထိရွှေ့ထားဖို့အချို့ကိုပြောဆိုနိုင်ခဲ့ပါတယ်ရင်ဒီနဲ့ပြောတဲ့အခါမှာရင်ဒီကျွန်တော်တို့ကိုနားလေသွားတယ်ဆိုတာကိုကျွန်တော်ဘဝတူချင်းသားတွေကိုဘာမှပြန်မပြောခဲ့ပါဘူးသူတို့အလွန်ကြောမျောလင့်ချက်တွေထားကုန်ကြပြီးဘာမှဖြစ်မနိုင်ရင်မကောင်းပါဘူးနောက်တစ်ခုကဒီစကားအပြင်ပြန့်သွားလို့အောင်းနိုင်တိသွားရင်သူ့ကိုရှေ့မှာထားပြီးကြောသွားတယ်ဆိုတာသဘောပေါက်သွားရင်အလွန်အန္တရာယ်ကြီးပါတယ်လုံခြုံအောင်နေတာကောင်းဆုံးပါကျွန်တော်အခုထက်ဒီအဲ့ဒီရင်ဒီနဲ့တွေ့ခဲ့တဲ့အချိန်ကလွဲပြီးတောင်ကုန်းအောင်ဆင်းခွင့်မရခဲ့သေးပါဘူးညနေတချင်းဆိုပြီးအဲ့ရဝင်ခဲ့တာအိပ်ပျော်ပြီးမကြခင်မှာပဲထောင်လန်းကြီးကတက်လင်းကျွန်တော်နေတဲ့ထိတ်တုံးရှေ့ရောက်လာပြီးညင်ညီထလိုက်ခဲ့လို့ပြောပါတယ်ညာအချိန်လာခေါ်ခံရတော့ကျွန်တော်အတွေးမျိုးစုံတွေးမိပြီးကြောက်ရွံ့နေခဲ့လာပါတယ်။လာမျိုးအောင်ကညီညီထိတ်တုံးတဲ့ကခြေတော့ထုတ်ညာပိုင်းစကြောမှုဟာအနေရဲ့ကြီးလွန်းလို့ကျွန်တော်လန့်နေပါပြီ။အဆောင်ကိုထောင်လန်းကြီးကနှစ်ယောက်ကစကားနေနေပြောနေတော့ကျွန်တော်ကအချုပ်ခန်းပေါ်မှာမတ်တည့်ရက်ခေါင်းငုံပြီးလက်နောက်ပစ်ထားလိုက်ပါတယ်။တက်လင်းကအပြင်ထွက်လာပြီးကျွန်တော်ကြောဘက်ကလန်းချောင်းကိုပူပြီးကြိုးချီပါတယ်ကြိုးတန်းတန်းကိုသူကနောက်ကဆွဲလို့ပေါ့ချမ်းရေးလာတဲ့ຢာဒီအတွင်းလားရှောက်လန်းအတိုင်းတောင်ခုံးအောက်ဆင်းရပါတယ်သူကနောက်ကပဲလိုက်လာပါတယ်အပြင်မှာအေးပေမဲ့ကျွန်တော်ရင်ထဲမှာဘလောင်ဆူးနေပါတယ်လန်းအတိုင်းသွားတစ်တန်းခမ်းမှရှေ့ကရှောက်ပြီးအရာရှိကုန်းပေါ်တက်ပါတယ်ထောင်လန်းရဲ့ရုံးရှိမှာကျွန်တော်ခြေလန်းတုံတော့ဆက်လျှောက်တယ်အဲ့ဒါမဆိုးဘူးဆက်လျှောက်ရင်စေရုံးရှိမှာတခါဆက်လျှောက်တဲ့ဒါဆိုပြဿနာကတိတ်အကြီးကြီးမဖြစ်နိုင်တော့ဘူးဆက်လျှောက်ဆိုတဲ့စကားကိုတခါထပ်ပြီးတန်ချောင်းတဲရှိမှပြောပြီးမျိုးဝင်တဲ့ဝင်မှာတော့အแทဲဝင်မယ်တဲ့ကျွန်တော်မျိုးဝင်တဲဘောက်မှာရက်ဆောင်နေတော့တက်လင်းက VCS ကျွန်တော်တို့ရောက်ပါပြီတဲ့တက်လင်းကကြိုးတွေဖြီးပေးပါတယ်ဟာဟာမင်းဘယ်လိုခေါ်လာတာလဲဒီတိုင်းခေါ်လာတာမဟုတ်ဘူးကွာမျိုးဝင်းရဲ့စကားကြားရတဲ့အခါမှာကျွန်တော်စိတ်သက်သာရရသွားပါတယ်လာလာမိဘုံပေးဝင်ထိုင်မျိုးဝင်းရှိတဲ့မိဘုံကိုမော့မကြည့်ပဲကတ်သွားပြီးထိုင်မယ်လို့မှမျိုးဝင်းနဲ့အတူမိဘုံပေးထိုင်နေတဲ့သူကိုမော့ကြည့်ပြီးတော့အလိုကျွန်တော်အကိုကိုမမောင်ဖြစ်နေပါလားအစ္စလာမ်အလัยကွမ်ဖျားသခင်ထံမှငြိမ်းချမ်းတရားမှုအပေါင်းတင့်ဖို့တက်ရောက်ပါစေလို့ဘာသာရေးနည်းရနှုတ်ဆက်လိုက်တော့ကျွန်ုပ်ကဲ့သို့ပင်တင့်ပေါ်နိုင်လေတက်ရောက်ပါစေလို့သူကပြန်နှုတ်ဆက်ပါတယ်သူကကျွန်တော်နှုတ်ဆက်လိုက်တဲ့အချိန်ထိကျွန်တော်ကိုဘယ်သူမှအသိပုံမရပါဘူးအတော်အံ့ဩနေပါတယ်ဟုတ်တယ်လေကျွန်တော်ပုံစံကရုပ်ပြက်ဆင်းပြက်နဲ့လမ်းလျှောက်ပုံကစားထော်ချိုးဖြစ်နေတာမှတ်မိစရာအကြောင်းဘာမှမရှိဘူးကျွန်တော်လဲရှက်ရုံမှုနာကျင်မှုကျော်ရွှင်မှုတွေပေါင်းပြီးမျက်ရည်ကျလာပါတယ်။ရောင်နေတဲ့မျက်နှာ၊မျက်ကွင်းဟောက်ပတ်ပါးတဲ့နှစ်ဖူးပေါ်ကအမာရွတ်တွေ၊မရိပ်မတင်မတက်မရက်မုတ်စိတ်၊နှုတ်ခမ်းမွေးနဲ့ဖွာလန်ကျဲနေတဲ့သပင်၊တန်ရှင်းမှုမရှိတဲ့အပြင်စုတ်တီးစုတ်ပြတ်ဖြစ်နေတဲ့ဝဆားတွေနဲ့ဒေါခိတာတယောက်ဟာသူ့ရဲ့လွန်ခဲ့တဲ့၄-၅လကခွဲခွာခဲ့တဲ့ညီဖြစ်မယ်လို့သူထင်ထားပုံမရပါဘူး။ကျွန်တော်ရဲ့ဘယ်ဘက်ကအပေါ်ရှိသွားနှချောင်းကလည်းရှေ့ထွက်ကျနေပါတယ်။သူရှိမှလူလူတူတူဖနက်ကလေးတောင်စီးမသွားနိုင်ပဲရောဘာတစ်ဖက်တရေနှစ်ဖက်လုံးဘယ်ဘက်သာဖြစ်တဲ့ဖနက်တရံကိုစီးသွားရတာအင်မတန်နာကြီးစရာကောင်းရှက်စရာကောင်းလာပါလေဒါပေမဲ့ကျွန်တော်အကိုကိုအသက်ရှင်လျက်တွေ့ရတာကတော့စိတ်ချမ်းသာစရာကောင်းဆုံးပါပဲသူရောက်နေတာကြာပြီဆိုလာတရင်ပေးတဲ့သူတော်တတ်ခံလိုက်ရပါပြီမျိုးဝင်းကကျွန်တော်ကိုရင်းနှီးချမ်းတောက်ခွင့်ပေးပြီးကိုမောင်မောင်ကတော့မိညီထားတဲ့စိတ်လေးကမ်းပေးပါတယ်ကျွန်တော်ကမျိုးဝင်းကို VCS ကျွန်တော်စိတ်လေးယူတော့လို့ရမလား
ဆိုတော့ရတာပေါ့ရတာပေါ့တောက်ကဲညီညီမင်းကမင်းနဲ့တွေ့ဖို့လာခဲ့တာအဲ့တော့မင်းထောင်လန်းရေးဖြစ်တဲ့အကြောင်းသူကမယုံဘူးတဲ့အဲ့ဒါနည်းနည်းပြောပြလိုက်ပါဦးသူ့ဘေးကမြင်းခုံပေါ်မှာဖိုင်တင်ထားတာတွေ့တယ်အပေါ်မှာညီညီလို့ရေးထားတာကျွန်တော်ကိုစစ်ထားတဲ့စကြောရေးဖိုင်လေကဲကိုမမောင်ခမည်းညီကိုခမည်းကိုယ်တိုင်မေးကြည့်ပါတော့ဗျာကဲကဲပြောပါဦးမင်းကဘလူကနေဘယ်လိုထောက်လန်းရေးဖြစ်သွားရတာတော့ကျွန်တော်ဒီကိုလာတာနာဝတာထောက်လန်းရေးဖွဲ့ကတောင်ဝန်ပေးစေခိုင်းချင်ရလာတာပါမျိုးဝင်းကမင်းအဆင့်ကိုပြောပြလိုက်ကျွန်တော်မင်းလေးထောက်လန်းရေးတက်ကပို့ပါသူကျွန်တော်စကားကိုကြားလိုက်ရတော့မျက်မှောင်ကျုံသွားတာတွေ့လိုက်ရတယ်ကိုမောင်ကြီးနားလေဗျနော်ဒီကစားပွဲကိုကျွန်တော်တို့ပိုင်ပိုင်နိုင်နိုင်ကစားနိုင်မှာကျွန်တော်တို့နှစ်ယောက်လုံးတက်ရှင်ပါအဲ့ဒါလိုမကြည့်နဲ့ဗျာကျွန်တော်ပုံစံကြည့်ပြီးခင်ဗျားနားလေစိတ်ထဲကနေကျွန်တော်သူ့ကိုပြောနေပါတယ်အဲ့ချိန်မှာမျိုးဝင်းကပြောလိုက်အောင်ပြောလိုက်အောင်ထောင်လန်းရေးဘယ်တော့မှစလုပ်တာလဲ1989ကစတာပါတခါမျိုးဝင်းကပဲမင်းယာရုတိုးတာတွေတင်တန်းဘသူတွေနဲ့တက်ရတယ်ဆိုတာတွေပါကုန်ပြောကွာထောင်လန်းကြီးတက်ကစာချင်းအောင်ဆန်းကစပြီးကျွန်တော်ကိုစီးယုံတာပါနန်းတွင်မှာတင်တန်းယူရပြီးတက်ကတူចောင်းနေမှာလှုပ်ရှားရတာပါចောင်းပြီးတဲ့နောက်တက်ချက်ကြီးဖြစ်လာပါတယ်1989ငွေဆက်ကူရေးခင်းမှာခေါင်းဆောင်တဲ့သူတွေနဲ့နောက်လိုက်တွေအလုံးဖမ်းမိခဲ့တာကျွန်တော်လက်ချက်ပေါ့ဟာဟာဟုတ်လားကြီးလား GDN ចောင်းသားတွေဖမ်းခဲ့တာမင်းပေါ့သူပြောတဲ့အတိတ်ပဲကျွန်တော်သိပေမဲ့မပြောစေချင်ဘူးကျွန်တော်သူ့မျက်လုံးကိုလှမ်းကြည့်လိုက်တော့သူဆက်ပြောမယ့်စကားတွေရက်သွားတယ်။ GDN ចောင်းသားកောင်းဆောင်ကထွအောင်ကြော်မှန်းနောက်တစ်ခါအဲ့ဒီလှုပ်ရှားမှုတွေကျွန်တော်တို့တစ်စိတ်တစ်ပိုင်းပါမှန်းသူသိထားတယ်လေ1988အရေးခင်းကြီးဖြစ်လာတော့ကျွန်တော်တို့ကိုအနီးကပ်တင်တန်းပေးရာထူးတိုးပေးပြီးဒီကိုလွှတ်လိုက်တာတာဝန်တာဝန်ဘာလဲပြောလိုက်စမ်းနောက်ဆုံးမှာနာဝတကတောက်မခံနိုင်ပဲ NLD ကိုအာဏာလွှဲရပြီဆိုရင်မဆလာအရာရှိဟောင်းတွေကိုအေးမယူအောင်ဖြန့်ပြေးရေးတင်မုန်းချေရေးလိုင်းရအောင်တင်ရမှာအဲ့ဒီလိုလုပ်နိုင်ဖို့ဒီ ABSDF မှာအလုပ်တကယ်လုပ်ပြီးနိုင်မယ်ရအောင်ယူရမှာအဲ့ဒီတောင်ဘယ်သူကပေးတာလဲရောပြောလိုက်အောင်ကွာဗိုလ်ချုပ်ခင်ညွန့်ကပေးတာပါမင်းရဲ့ direct အဆက်အသွယ်ရှိလားဆိုပြီးကိုမောင်မောင်ကဝင်မေးပါတယ်ထောင်လန်းရေးတက်ကတာဝန်ခံဘူကြီးမြင့်ဦးကတဆင့်ဆက်သွယ်တာပါတင်တန်းတက်ဖို့တွေနာမည်ရောပြောပြလိုက်စမ်းတင်မောင်ညွတ်ချစ်ဖူးတရွှေချစ်ဖေမျိုးလွင်ရဲမြင့်တို့ပဲမှတ်မိတော့တယ်တင်တန်းပေးတဲ့ဆရာတွေနာမည်ကရောဦးလာမောင်နဲ့ဦးတင်အောင်ကျွန်တော်ယုံပါတယ်ဒီမှာဘာဖြစ်နေတာလဲဆိုတာကျွန်တော်အကိုလုံးဝကိုသိသွားပါပြီငကိုကသူသိတာကဇုတ်ဝန်ခံခိုင်းတယ်ဆိုတာလောက်ဖြစ်မှာအခုကျအတွင်းကြကြကိုသိသွားပါပြီမျိုးဝင်းကဖိုင်ကိုကြည့်နေရင်ဝင်ထောက်နေတာပါကိုမောင်မောင်က VCS ညီကမှန်တိုင်းတကယ်ရောအစ်စ်ခံရလားသူလိန်ပြောတာတွေဖုံးထားတာတွေရောရှိမလားသူမှန်တာဗောမှန်နေအကြင်ကြင်ပြန်စစ်တာတော့တလုံးမှမလွဲဘူးအေးဗျာအမှန်ဆိုရရင်ခမည်းညီကအင်မတန်ဖြူစင်ပါတယ်ဗျာပထမမနာခင်အထိဖုံးကွယ်နေပြီးနားလဲနားရောတော်ပြီးမရိုက်နေတော့အမှန်ပြောမယ်ဆိုပြီးပြောခဲ့တာတရင်တို့ထမိလဲဒီအတိုင်းဖြေတာသူဘာမှချမ်းမထားတော့ဘူးကျွန်တော်ကကျွန်တော်ကိုခြေစုံကောင်းဆုံးမမြင်ဘူးသူတယောက်လို့တေချာကြည့်နေပါတယ်ခြေတော့နှစ်ဖက်လုံးစင်ချီတော့ယောဂာတဲ့လူရောင်ကိုင်းပြီးလက်ကောက်ဝတ်တွေမှာလဲကျိုးပွန်းထားတဲ့ဒဏ်ရာတွေနဲ့မျောလိမ့်မထားပဲရုတ်တရက်နဲ့သူဒေါသတကြီးထောက်အောင်လိုက်ပါတယ်မင်းတုံးမကြတဲ့ကောင်တစ္ဆာပေါကောင်မင်းလိုကောင်ကိုအရှင်မထားပဲသက်ပြဖို့ကောင်းတယ်
ဒီတစ်ချိန်အားသင့်မှုအလဲကတော့မျိုးဝင်းဖြစ်ပါတယ်ကိုမောင်ရတော်ပါတော့ခွင့်လွန်လိုက်ပါဗျာဘယ်လိုလုပ်ခွင့်လွန်လို့ရမှာလဲသူလှုပ်ထားတဲ့အလုပ်ကြီးကဟဲ့ကောင်မင်းအားလုံးကိုခွင့်လွန်ဖို့တောင်းပန်လို့ရမယ်ဒါပေမဲ့တည်သွားတဲ့အဖေကိုဘယ်လိုတောင်းပန်မလဲသူကမင်းကိုတော်လိုင်းသမားဆိုပြီးဂုဏ်ယူခဲ့တာသူ့ကိုမင်းဘယ်လိုရှင်းပြမလဲသူကျွန်တော်ကိုထားရိုက်ဖို့ကံဖို့တောင်ပြင်ဆင်လိုက်ပါတယ်မျိုးဝင်းကသူ့ဖိုင်ကိုချပြီကိုမောင်မလုံနဲ့မလုံနဲ့အမှန်ပြောရရင်ဒီထောင်လမ်းကြီး60 90ထဲမှာခမည်းကြီးအယိုးသားဆုံးနောက်တစ်ခုကဗျာသူကရှစ်လေးလုံးမတိုင်ခင်ကတည်းကစစ်သားဖြစ်ခဲ့တာလေဗျာသူ့လုံနေကြအလုပ်သူဆက်လုပ်ပြီးလုပ်ခဲ့တာတကယ်တမ်းဆိုရင်သူကျွန်တော်တို့ចောင်းသားတက်ကိုဒုက္ခရအောင်ဘာမှမလုပ်ခဲ့ရသေးပါဘူးဘာယိုးသားတာလဲဗျဘာယိုးသားတာလဲဟန်ဆောင်ပြီးလာပြီးတော့မှခမည်းမဟုတ်သေးဘူးတော်လန်ရဲ့ကိုတော်လန်ရဲ့လိုပဲမြင်ကြည့်သူ့ဟိုဘက်ကလားဒီဘက်ကလားမကြည့်နဲ့သူ့ကြောင့်ကျွန်တော်တို့ရှုံးလားမြင်လားကြည့်သူ့တောင်ဝေးရဲ့နောက်ဆုံးရည်ရွယ်ချက်ကလွဲရင်ကျွန်တော်အားလုံးကျွန်တော်တို့အတွက်အမျက်ကြီးပဲသူ့ဆောင်းမားတွေကအခုထက်ဒီကျွန်တော်တို့အတွက်သုံးဝင်နေတုန်းပါအခုလက်ချင်းမုံမှန်တင်တန်းပေးခဲ့တာခမည်းသိတယ်မလားအဲ့ဒီတင်တန်းတစ်ခုလုံးသူ့ဆောင်းပါသူ့စာအုပ်စာရမ်းတွေနဲ့ပဲလုပ်ခဲ့တာဗျာနောက်ဆုံးဗျာတောင်ပိုင်းကတော့စကားမဆတဲ့ပြည်တော်စုအတွက်အခြေခံဥပဒေမူကြမ်းတစ်ဆောင်ចောင်းသားတက်ကတင်ခဲ့တာမှာအစာဆုံးသူပြုစုခဲ့တာနောက်တစ်ခါသူအမှန်တွေကြီးစိတ်ခံခဲ့တာသူ့လောက်ရိုးသားပြီးအမှန်ဖွင့်ပြောတဲ့စပိုင်တယောက်မှမရှိဘူးဗျာကျွန်တော်ထင်တယ်လေကျွန်တော်တို့ညီကိုနှစ်ယောက်ဒီစာမေးပွဲကိုဘာသာဆုံးဂုံတူးနဲ့အောင်သွားပြီကျွန်တော်ဘာဖြစ်လို့မှန်းမသိပဲမျက်ရည်တွေကျလာပါတယ်ကျွန်တော်နှက်ညစ်ချင်တာနဲ့ VCS ကျွန်တော်နှက်ညစ်ချင်တယ်လုပ်လေလုပ်ပါနှက်ညစ်ပြီးတာနဲ့သူကဆေးလေးတောက်ခိုင်းပါတယ်ကျွန်တော်ကကိုမောင်မောင်ဒီကအချိန်နေမှန်တွေရေထန်ရပုံတွေကိုတည်သွားစေချင်တာထိုင်ထခေါင်းလှုပ်ခြေလှုပ်ကအစခွင့်ပြုချက်မရပဲဘာမှလှုပ်ခွင့်မရှိဘူးဆိုတာတည်သွားစေချင်တာပါမျိုးဝင်းကကဲညီညီဖက်ခါတော့နောက်ဆေးလေးတော့ကျွန်တော်ကယူနီချန်းကိုတို့တောင်မတို့ပဲခါချင်းပေါင်းဈေးထုံနဲ့စာရွက်အလုပ်ကိုကင်ပြီ VCS ကျွန်တော်ခါချင်းပေါင်းကျွန်တော်အကူကိုလိတ်ပေးချင်လို့ပါလှုပ်လေလှုပ်ပါညိုဝင်က secret ဈေးဘောလိတ်နဲ့ခါချင်းပေါင်းသုံးမျိုးလုံးချထားပြီးထားတာမင်းကဘာအဆင့်ဘာနယ်ပဲတန်နေဆိုတာတိမာတိရဲ့လားလို့ကျွန်တော်ကိုစမ်းနေတာဒီမှာကအဲ့ဒါလိုအသေးဖွဲကအစာတရိထားတယ်အဖြစ်လို့လဲဆိုတော့သူတို့ရဲ့ဒေါသတစ်ချက်ဟာအရာရာရုပ်စွာအဆုံးတည်ခြင်းရှင်ခြင်းကိုတောင်ပြောင်းပြစ်နိုင်တယ်။ဆေးလေးလေးပေးတောက်ပြီးချိန်မှာကဲညီညီမင်းကိုနဲ့ငါဆက်ဆွေးနေစရာတွေချန်နေသေးတယ်မင်းပြန်လိုက်တော့ကျွန်တော်ချက်ချင်းမတ်တက်ရပြီးသတိဆွဲနေလိုက်ပါတယ်။တလင်းအစင်စင်ပဲဝင်လာပါတယ်။သူ့ကိုခေါ်လာကြိုးချီစရာမလိုဘူး။ဟေးဒါနဲ့ညီညီမင်းဆောင်းလုံလောက်ရဲ့လားလုံလောက်ပါတယ်ခင်ဗျကျွန်တော်ရဲ့ထောင်ကိုပြန်လန်းကလေဟုန်စီးနေရတယ်လို့ပါပဲအဖျော်ရီစိတ်အေးချမ်းသာမှုတွေနဲ့ပြည့်လို့ပေါ့အကိုရောကျွန်တော်ပါနှစ်ဦးလုံးအသက်ရှင်ခွင့်ရတာလေထောင်ကိုပြန်ရောက်လာတာတိတ်မြန်တယ်လို့ပဲမောင်ထွေးနဲ့တလင်းကထောင်ဆောင်ကိုကျွန်တော်တို့ကျင်းသာပြန်လာပို့တာပါဝင်ခဲ့ဝင်ခဲ့ဝင်ပို့လိုက်แท้ဝင်လိုက်တော့ထောင်မူလာမျိုးအောင်ကဟေးကောင်ညီညီမင်းကိုဘာသာကိုချိုးဖြီလိုက်တာလားတလင်းကဝင်ပြီမဟုတ်ဘူး VCS ကချိုးမကြည့်ပဲခေါ်သွားဆိုလို့လာဖို့တဲ့နှစ်ယောက်ဘာစကားမှထင်မပြောပဲပြန်သွားချိန်မှာတော့ထောင်မူရဲ့အံဩတဲ့မျက်နှာအမူအရာမပြောက်သေးပါဘူးအချင်းသားချုပ်ကလည်းခိုးကြည့်နေကြပါတယ်စင်ပြွာတဲ့တငယ်ချင်းတို့ရာငါခွင့်ရရချင်းမင်းတို့ကိုပြောပြပါမယ်ကျွန်တော်တို့ဟာမျက်စိစေးထားချိန်မှာကိုတယောက်နဲ့တယောက်ဆက်သွယ်နိုင်စွမ်းရှိကြတယ်ထောင်သက်ရှိလာချိန်မှာလိုအပ်ချက်အရာတက်မြောက်လာတဲ့ပညာတွေပါလာလာနေရာမှာဝင်ထိုင်ခဏဆောင်ထိတ်တုံးတော့မရှိသေးဘူးခဏနေရာမှာထိုင်နေဦးဆရာကျွန်တော်စီးသွားခြင်းနဲ့သွားစီဗျာကိုယ့်အလာကိုသွားပြီးရင်ပြန်လာငါလိုက်မဆောင်တော့ဘူး VCS တဲကကြိုးမကြည့်ပဲပြန်လာတဲ့ကောင်ဆိုတော့ငါလည်းမဆောင်တော့ဘူးမင်းပြဿနာရှာမယ်လို့ငါမထင်ပါဘူး
Cina pihon wen laro, cina guci dia tu pumia lara tuyar de. Cina lama we thangpia lai de. Sa penjing kerja jadi cala bi di nega we sila papa cina zat mesti mainan ha. Tapi meja elu aram pihawu jengkonari pihorine pilu bo. Mana lino niaga tu jengu taka taka. Tiaw bi tiaw gu niaga zuma. Indahre thangde tensi dong setai pe pihoni yari. Wandazia adesia takupi. Sehingga jangan duri sih yang tetap di sini lupa. Nyalang malu, tetapi yang paut dia caca lu, tangan kulong tini lupa. Biarlah nampi sih mu lensa bobi lu, cuci jadul lu, cuci kali, tapi tu jauh memang yang lensa bau, tapi lu lensa lu, jika orang yang lama yang jisai caya duri mau jalu lu, duri sehingga nyaut duri, sih mewi piang doa nanti lu. Tapi me, cina duri agak di lupa, di biarlah nampi gua duri sonda gua tanya mah pilu, aku sonda china lu. Jenolnya jenol ku pribi dah. Dah tu roye muiin pungsan mau bau. Tapi me sonda bot ni ni nero lanshaya mabo. Membuaya jenol ni dekai luci mabi. Ini cenduiga alungu kema. Jenol mahamibeh piao me surah dekero tu ye gang si mau bau. Jenol ha berongga ama tu ye gang mesti ke bau. Tapi me lupi dah. Cenjengu terima. Thai kere lute u mesti ah. Lezon piaya jenol. Jangan buat calon, tak sih jangan ini lah. Nama biar jin yang menerima lu, adi lu kud lu kira apa? Di kesan juga, taman awam ya sen lau tak sih. Lu jenuh sambil buat wenduran lu jam elu ba. Panai tu ni dah esro. Calon ligari sen sen show trailer talent kuku. Ligari siyatai, tak doa ke tu tu ye lu ye lau tak apa? Kau bayar cuma mu apa ke bahu? Show kele show trailer talent itu kulo ah. Calon ligari usang mu dah dah. ชิดตัวเราบ้าเอรีติงจามูรีจังเบชิบอลอะไรเชนี่กูชิบีลายอันนี้จะพี่อ่ะลายติงตัวเราในทางตลาดบ้าบีจนเอาด้วยเจ้าหน้ามาแต่ท้องหลวงมาลมยาวบุญยังนี่ด้วยอ่ะบีสุดเลยตีเนี่ยเนเน่พี่อ่ะแต่เวลาวันเลยเสียอยู่ปงตระหนี่กันนี่พี่มีลูลูพี่ลาจ้าวเลยแต่เชนี่พี่พี่จีสูจ้าพี่พี่บ้าบ้าเอียวันจันเนี่ยบ่เนี่ยกูนายเล่ามาเจ้าหน้าชูท้องหลวงยี่ก้าลาลาบีเตียวเชนขอบาร์ ไอ้ที่เกี่ยวกับจุดนั้นเกลี่ยไอเดียวน่าจะลาขอร้องมาตีบาร์เลยทุกอย่างเราจุดนั้นมีอันนี้บาร์เลยเพื่อเชิงการไอพี่ผมมันมีไอพี่ตัวนี้ตัวก้าลาบีเล่าโน้มาโน้บาร์เลยสีทาร์เอวจ้ากันยันน่าสามวิจิตรอีกตัวตุ้มยันน่าเจนน่าอายาสว่าพี่คนนี้เราตัวยาร์เลยสีชาเลชาพี่ไอไลบาร์เลยยันสกับพี่ว่าเราอันนี้มีอะไรบาร์เลยยันนี่ที่มาสัตว์มีแต่สิกายลิจิงกันเลือดเชิงการสาบีจุดนั้นเราพี่รู้ มีอะไรจะดีกว่าสาตมีทั่วหลังเมื่อยามนี้อู้กูโจนี่ตัดจ้าบ่าวีสูรุมีอ่ะสวยรุมีอ่ะเลยเช่นเจ้าที่ลาบ้าวมีอาสวนนี่ละเกี่ยงกับอะคุเราชอบคุณตาเลยเช่นนี้มีเนี่ยบีน่ากับกูพี่มีมีดูซาพิลาจ้าบ่าวีลมยาวเช่นบีสุรานี่ตู่แต่เช่นลูซี่เป็นส่งใจเบื่อจีมาเช่นเจ้าลูซี่ดูพี่เลยพิมพ์ชูลาบีเช่นเราอ่ะแต่เวลาลีเลย องค์นี้ต้องหาจีเรกูมีมีอยู่เช่นมุ่งเนี่ยเส้นด่วนรับผิดเช่นบ้าพี่ว่าเนี่ยจุยจ้าด่วนรับผิดเช่นเช่นลูเรสุยงกูเขย่าบ้าเม่การสักกูตัวอย่างเสียบ้าเม่เช่นเช่นบุษเส้นสายจีมาบาลูดีลูพี่อาเดเลสุราลูกาพี่มาตัวเองก้าวเนี่ยจารีว่าจันโอรุดีฮาเลยยี่สิบเจ้าเนี่ยมีอะไรนี่เกี่ยร่าเช่นที่กูสิด้วยเกี่ยวบ้าพี่กูการสักมีมาอุชาบุกูยี่เจเจลีโร่ปอลาบ้าพี่ ผมเลยมีอาถรรพ์มาเลยมีเอาเช่นไปสักทีอีจุนพี่บ่าวีฉันเอาดีเนี่ยพับยาดินเสียตัวเร่ไปมาฉันเอาดีเนี่ยก็เช่าชาบีจีน่าวะแต่ฉันเอาตัวเล่นยี่กูมันมาไม่อาจจะกูที่วิทยุเย่คลายแม็กซ์ลูกคอร์เร่เสียชีวิตมีส่งไปหนูเลยฉันเอาพี่จีมาเลยเสียสมานยี่ห้าสุยิน ก็จะลงเนี่ยจะดูด้าซาจาร์เร่ผมเป็นลูกอุสุเรียนี่บิดอ่ะยังเนี่ยแต่เพื่อเวงเราตุยามาวะตัวบ้ากันเลยเช่นเนี่ยจ้าจ้านั่นอ่ะก็เสียบิดอ่ะยังดูดันเบียนไปเสียเนี่ยจงตัวนั่งเกี่ยวอะไรตัวกูเสียสมานี่เนี่ยกูพิจิตร กูมามองส่วนนี้เลยตุ้งยี่เอ๋เช็ดทุ่นยันโตมีโร่สามยี่เช้ากูเช็ดส่วนนักว่ากันมีดาวตัวลมอยู่
တဘောပေါက်သွားပါတယ်။ဒါကြောင့်သူတို့ညီကိုနှစ်ယောက်ဟာဝံပလီတွေကိုညံနဲ့ရှင်ပြီးတော့တိုက်ပွဲဝင်ခဲ့ကြတယ်။ဝံပလီတွေဟာသူတို့ညီကိုနှစ်ယောက်ရဲ့ညံနဲ့တိုက်တယ်တိုက်ပွဲမှာကြာဆုံးရတယ်လို့ကျွန်တော်တို့တတ်မှတ်လို့ရပါတယ်။နောက်တစ်ခါအချင်းသားတွေဖြစ်နေတဲ့ကျောင်းသားကောင်းဆောင်တွေဟာသူတို့ရဲ့ရဲဘော်ရဲဘက်ညီနောင်အချင်းသားတွေကိုရဲဘော်ရဲဘက်စိတ်နဲ့အားပေးကြစိတ်ဓာတ်မြင့်တင်ပေးကြနေပဲအချင်းချခံထားရတဲ့ဒီကျောင်းသားအုပ်စုကြီးဟာဆိုရင်ဝံပလွေတွေကိုပြန်လဲတိုက်ခိုက်ဖို့အတွက်ပြန်လဲခြေပဖို့အတွက်အင်အားတွေစွမ်းအားတွေစိတ်အင်အားတွေရရှိလာပါတယ်ဒါမှကျွန်တော်ဘာကိုပြောချင်လဲဆိုတော့လူကိုယ်သာကျင်းချလို့ရခြင်းရမယ်စိတ်တွေကိုတော့ကျင်းချလို့မရပါဘူးကျွန်တော်တို့ရဲ့စိတ်တွေမှာကျွန်တော်တို့ရဲ့တော်လန်ရေးမိထောက်တွေတောက်လောင်နေမယ်ဆိုရင်ကျွန်တော်တို့ရဲ့ခွင့်ရေးကိုလိုချင်နေမယ်ဆိုရင်ကျွန်တော်တို့ရဲ့လွတ်လပ်ခွင့်ကိုကျွန်တော်တို့ပြန်လည်ရယူခြင်းနဲ့ဆိုရင်ကျွန်တော်တို့တိုင်းပြည်ရဲ့လွတ်လပ်ခွင့်ကိုပြန်လည်ရယူခြင်းနဲ့ဆိုရင်ကျွန်တော်တို့တွေရဲ့စိတ်ကိုအကျဉ်းချလို့မရပါဘူးအဲ့တော့ကျွန်တော်တို့ဒီဒီမိုကရေစီတိုက်ပွဲကြီးမှာလဲကျွန်တော်တို့တွေဟာကျွန်တော်တို့ရဲ့စိတ်ကိုအကောင်းဆုံးစူးစမ်းပြင်ဆင်ပြီးတော့ဒီတိုက်ပွဲကိုအာဏာရှင်ကိုတိုက်တဲ့နေရာမှာကျွန်တော်တို့ညံနဲ့လဲရှင်ပြီးတော့ဒေါ်လန်အတိဒေါ်လန်သတိရှိရှိနဲ့တိုက်ကြပါစို့လို့ကျွန်တော်တိုက်တွန်းနှိုးဆော်ရင်းနဲ့ပဲကျွန်တော်ရဲ့တင်ဆက်မှုကိုဒီမှာဖြစ်တာခဏရန်သားပါမယ်ဆက်လက်ဖတ်ပြမယ့်အပိုင်းများကိုလည်းခံစားနာစဉ်ရင်းအားဖြင့်ပေးကြပါအောင်ခင်ဗျာကျွန်တော်လေးစားရတဲ့တော်လိုင်းညီကိုမောင်နှမများအားလုံးဘေးကင်းရန်ကင်းအန္တရာယ်ကင်းကြပါစေခင်ဗျာကျွန်တော်စာဖတ်သူလင်းလွေဦးပါDanao song pian me Di ne ga dia nya ta lo la chin na ma twei Ba long yan mye Danao song pian me Di ne ga dia nya ta lo la chin na ma twei